အခုမှဖိုလိုဝါတော်တော်လေးကိုပေါ့ရောက်ရှိခဲ့ပေါ့နော်အဲဒါဘတ်ဆာမှာပေါ့ရောက်ရှိခဲ့ဆိုတော့ကျင်းတဲ့အယံမှုရှိရလားနောက်နှစ်ဆင်ပေါ့ပါတယ်တော့မယ်လို့ပြောပါ2019အတွက်ကတော့အားကျင်းနေမှုရှိခဲ့လို့ပြောမှာပေါ့ကျွန်တော်တစ်နှစ်တစ်နှစ်စစ်တမ်းပြန်ကောင်းအကိုကိုတုံးတက်မယ်ဆိုလို့ရှိရင်2019မှာဗားရီလောက်ခဲ့လဲ2018မှာဗားရီလောက်ခဲ့လဲပေါ့နော်2018ကခင်လိုက်2018တော့ဗားရီလောက်ခဲ့ပြီးတော့2019ကျတော့ဘလောက်ကိုကိုထပ်ပြီးဟိုမြန်မာအောင်ထပ်ပြီးတိဆောက်နိုင်တယ်လဲဆိုရင်ကျွန်တော်အားကျင်းနေမှုရှိပါတယ်2019မှာ2020ကိုရောက်တဲ့အချိန်မှာကျွန်တော်စပြီးတော့အလုံးမဲ့အလုပ်ဒီပို့ပြီးတော့ဟိုအတွေးခေါ်ဒီဘိုင်းနေရောအကုန်လုံးပြောင်းလဲချိန်ရရမယ်ကျွန်တော်ကိုကျွန်တော်ပြောတာနော်ကျွန်တော်ကိုကျွန်တော်ချိန်ရရမယ်ဆိုတာကျွန်တော်သိတယ်အခုကျွန်တော်2020ရောက်တဲ့အချိန်မှာစပြီးလုပ်မဲ့လုပ်ငန်းတွေမှာ2019ကလုတ်ခဲ့တာတဲ့ပို့ပြီးကောင်းအောင်ကြိုးစားပြီးတော့လုပ်ဖို့အတွက်ကျွန်တော်ပြင်ဆင်နေပါတယ်ခြုံငုံပြီးပြောမယ်နော်ဆိုရင်တော့2019ကိုကျွန်တော်အားကျင်းနေမှုရှိပါတယ်2020မှာအားကျင်းနေမှုရှိအောင်တော့ကျွန်တော်နှစ်ဆက်မှာစပြီးကြိုးစားပါမယ်ဟုတ်ပါတယ်ဟုတ်လိမ်မာတဲ့သားသမီးတွေနဲ့ကျော်ရွှင်စရာကောင်းတဲ့အစည်းအဝေးရှိတဲ့မိသားစုကိုရထားတဲ့အတွက်အရန်ကျင်နေပါတယ်။ပြောစရာလည်းအရန်ကောင်းပါတယ်။ကျွန်တော်တယောက်တည်းဘလို့ပဲရှာရှာဒီမိသားစုကဒီအခြေအနေတစ်ခုအထိရက်တည်နိုင်မှုမလွယ်ပါဘူး။အင်းကကျွန်တော်ရှာသမီးပတ်စံတွေကိုမျိုးသမီးကဖြုံးပြမယ်၊ကလေးတွေကတုံးပြမယ်။အာသူတို့တွေကဒုက္ခတွေပေးနေကြမယ်၊ဆိုးနေကြမယ်။အဲဆိုရင်သူတို့ပြဿနာတွေရှင်းနေရမယ်ဆိုကျွန်တော်လည်းအလုပ်ဖြောင်းလုပ်အောင်မှာမဟုတ်ဘူးလေ။အဲ့တော့တကယ်ကိုလိမ်မာရင်ကျေးတဲ့ချစ်စရာကောင်းတဲ့သားသမီးနဲ့အတူကျွန်တော်ရဲ့မိသားစုတောင်းအောင်များထိမ့်ပေးနိုင်တဲ့ကျွန်တော်ဇနီးပေါ့နော်ပြီးတော့ကျွန်တော်မိသားစုအားလုံးကျွန်တော်အရင်ချစ်ပါတယ်ကျေးဇူးလည်းအရင်တင်ပါတယ်သူတို့ပြောချင်တာတော့ကျွန်တော်လိုပဲသူတို့တွေလည်းကြိုးစားနေကြတာပါပဲဒါနဲ့အောင်မြင်ခြင်းအောင်မြင်ခြင်းဟာလားအတက်ကြတွေကတော့အနုပညာလောကမှာဒီတန်တွေကခံနေရပါပဲအဲ့ဒီအတွက်တောကတွေမရောက်ကြနဲ့ဒီအနုပညာလောကဝင်လာပြီးရင်ထွက်ဖို့ခက်တယ်လို့အစိုးရကသူတို့ကျွန်တော်ပြောထားပြီးသားနော်အဲ့တော့သူတို့ဒီပလင်းလွတ်တလုံးတွေကိုလက်ထည့်မိကြပြီလက်ထည့်မိကြဖြစ်တဲ့အတွက်ဒီပလင်းလွတ်တွေကလက်ကိုပြန်ထုတ်ဖို့သူတို့ဘယ်လိုမှအဆင်မပြေတော့ဘူးအဲ့တော့ကိုယ့်အကူအဆင်ပြေဆုံးဖြစ်အောင်ကြိုးစားကြပါလေအဲ့လိုပဲပြောချင်တယ်နှစ်တစ်နှစ်ကူပြောင်းတာဘာထူးဆန်းလို့လဲကွာဘာမှတော့မထူးဆန်းပါဘူးအသက်တစ်နှစ်တင်ကြီးသွားတာပေါ့နော်အသက်တစ်နှစ်ကြီးတယ်ဆိုတာဒီလိုပဲလေမီဒီယာလုတ်တယ်ဆိုလို့မီဒီယာရဲ့လုတ်လာတဲ့သက်တမ်းတစ်နှစ်ပိုကြီးသွားတာပေါ့အဲစားတော့ဆန်ဆိုလို့စားတော့ဆန်လုတ်လာတဲ့သက်တမ်းတစ်နှစ်ကြီးသွားတယ်လူရဲ့အသက်ဆိုရယ်လူရဲ့အသက်တစ်နှစ်ပိုကြီးသွားတယ်။အသက်တစ်နှစ်ပိုကြီးသွားရင်ဘာထူးဆန်းလို့လဲကွာဆိုရယ်မေးလာတဲ့အပေါ်မှာဖြည့်စရာရှိတယ်။ဘာလို့လဲဆိုတော့အသက်တစ်နှစ်ကြီးလာပြီးနောက်တစ်နှစ်မှာထပ်ပြီးတော့ဥပမာဆိုကြပါစို့အသက်ဟိုတစ်နှစ်ကနေနှစ်နှစ်တစ်နှစ်ကတစ်နှစ်အတွေးပေါ့နှစ်နှစ်ကနှစ်နှစ်အတွေးတစ်နှစ်ကအတွေးအခေါ်သည်နှစ်နှစ်ကအတွေးအခေါ်ကိုမှီနိုင်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ပို့ပြီးတော့ဖြတ်တမ်းမှုကရှည်ရှည်လာတယ်ရင်းကျက်လာတယ်။အဲအခုအချိန်ဒီနှစ်နှစ်သားရောက်တဲ့အချိန်ဒီတစ်နှစ်သားအုံတော့ကလေးတွေးတွေမပြောက်သေးဘူးဆိုရင်လို့ရှင်တော့ဒါရင်းကျက်တယ်လို့ကောင်းတော့ကူပြောင်းခြင်းနဲ့ကူပြောင်းတယ်လို့မခေါ်နိုင်ဘူးနော်အဲ့တော့ကျွန်တော်တို့နောက်တစ်နှစ်ကိုကူပြောင်းလာတဲ့အသက်တစ်နှစ်ကြီးလာတဲ့ခါမှာအတွေးခေါ်တွေကကူရောက်လာတဲ့အသက်ပေါ်မှာဟိုနဲ့လိုက်ရောညီထွေတဲ့အတွေးခေါ်မျိုးတွေဖြစ်တင်နေပြီဖြစ်စေခြင်းပြီဖြစ်ရတော့မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ဟိုပြီးခဲ့ဒီတစ်နှစ်တည်းဆိုင်နောက်တစ်နှစ်ကြီးတော့မှာပေါ့မကြီးခင်တစ်နှစ်ဒီတစ်နှစ်မှာရှိခဲ့တဲ့အတွေးခေါ်လေးတွေထဲနောက်တစ်နှစ်မှာပို့ပြီးမြင်မာတဲ့အတွေးခေါ်တွေတွေးနိုင်ပါစေအားလုံးအဲဟိုချစ်တဲ့အကောင်းမြင်စိမ့်နဲ့မြင်နိုင်ပါစေလို့ဆုတောင်းပါတယ်ဟုတ်